နာပီဆိုင်ရေလှှရှားမှုစီရီယံမှာပါဝင်ခဲ့ကြတဲ့ရန်ကုန်မြို့မလွှာကုန်းပူတာကမြေထားဝန်ထမ်းတွေဟာဒီကနေ့ဖေဖော်ဝါရီ10ရက်နေ့နောက်ဆုံးထပြီးဝန်ထမ်းလိုင်းငန်းတွေကအပြီးဖယ်ပေးနေရပါတယ်ခုလိုဝန်ထမ်းလိုင်းငန်းတွေကနေ9ရက်တွင်းပြောင်းရွှေ့ပေးဖို့စစ်ကောင်စီကပေးခဲ့တဲ့တပတ်ကသတိပေးစာတွေလာကတ်သွားတာပါစီရီယံပြုတ်လို့ပြီးတစ်နှစ်အကြာမှာစစ်ကောင်စီကိုအတနာခံစာမတင်တဲ့စီရီယံဝန်ထမ်းတွေကိုအခုလိုလိုင်းငန်းကဖယ်ခိုင်းတာကြောင့်နေရေးထိုင်ရေးအခက်အခဲဖြစ်နေတဲ့ဝန်ထမ်းတွေအများကြီးရှိနေတယ်လို့မြို့ပတ်အင်းစိန်မှာတာဝန်ကျတဲ့မြစ်ထားဝန်ထမ်းကိုဝေရန်ကပြောပါတယ်ဝန်ထမ်းအရာဆိုတာကဟိုမိသားစုဟိုအပြေးပင်စင်ပြည့်သွားရင်တော့မှသားသမီးကဆက်ပြီးတော့နေရနေရေးအဆင်ပြေဖို့အတွက်ဒီအထောက်အကူဆက်ယူကြတာဆိုတော့ကိုယ့်ဘာသာကိုသူတည်နေကြတဲ့လူတွေကအများကြီးပဲလေအဲဒါကြောင့်မို့လို့အခုဖဲဖဲဆိုတဲ့အချိန်မှာကိုရနိုင်တဲ့လောက်တော့တချို့တွေကပြန်ဖြတ်ယူကြတာပါတော့ဟိုကိုထုတ်ထားတဲ့အပြေးပြန်ဖြတ်တယ်အမိုးလေးဖြတ်မယ်ကိုပြပြင်ခဲ့တဲ့ဟာမျိုးလေးပေါ့ကာမီအောင်လို့ဖြတ်တဲ့လူကြီးကဖြတ်တယ်ဖြတ်ပြီးတော့ဟိုဓာတ်မှာဈေးပုံဖြတ်ရောင်ဘလောက်ရရရောင်းတဲ့လူမျိုးတွေရှိတယ်နောက်ဆုံးပြတချို့ကြတော့အောက်ခြေဝန်ထမ်းတွေကြတော့ဖြတ်တာဖြတ်ဖို့လူခေါ်ဖို့တော့မှဟိုလိုပတ်စံမတက်နိုင်တဲ့အခက်အခဲတွေလည်းအများကြီးပဲရှိတယ်ဗျာရှမ်းတုံးပြည်နေပါစီရန်လှူရှားမှုမှာပါဝင်ခဲ့ကြတဲ့မလွာကုန်းဘူတာကမေးရထားဝန်ထမ်းလိုင်းငံမှာအင်ဂျီ1200နေပါရှိပြီးတော့စီရီယံလှူရှားမှုမှာဆက်လက်ပါဝင်နေသေးတဲ့ဝန်ထမ်းတွေရဲ့ထောက်ဝက်ခံပြောင်းရွှေ့နေပြီလို့သူကဆက်ပြောပါတယ်။ပြီးခဲ့တဲ့တစ်နှစ်အတွင်းအလုပ်ပြောင်းဝင်မှုအကြိမ်ကြိမ်ဖိအားပေးချိန်ချောက်ခံနေရတဲ့အတွက်စီရီယံမှာပါဝင်ထားတဲ့ဝန်ထမ်းအချို့ကလိုင်းငန်းမှာမနေထိုင်ပဲရှောင်တိန်နေကြပြီမဲ့နေစရာအခက်အခဲရှိလို့ဆက်နေနေသေးတဲ့ဝန်ထမ်းတွေအတွက်တော့အခုလိုဖယ်ပေးရတဲ့အတွက်အခက်အခဲရှိသွားတယ်လို့ကိုဝေရန်ကဆိုပါတယ်။ပြီးခဲ့တဲ့တစ်နှစ်လုံးမှာလည်းစာဝင်နေရေးအတွက်အောက်ခြေသိမ်းအလုပ်တွေလုပ်ပြီးစီရီယံကိုတောက်ခံခဲ့ကြတယ်လို့သူကအခုလိုဆက်ပြောပါတယ်။ဒါမိုးဝဲတောင်းနေပြောင်းသွားတော့ဗျာအရင်တုန်းကတော့ဝန်ထမ်းဘဝမှာဆရာဆရာလို့ခေါ်ခံရတဲ့လူတွေရှိတယ်။အဲဒီလူတွေကဟိုအောက်ခြေအဆုံးပေါ့နော်။ဟိုဒုံးလေးလေးနဲ့ရေခဲချောင်းချောင်းနဲ့လူရှိမယ်ကွာ။အဲအဲ့လိုမျိုးပေါ့။သပင်းနဲ့ပို့ပြီးတော့ delivery ပို့ရတဲ့လူတွေရှိတယ်။နောက်ဝန်ထမ်းမိသမီးတွေဆိုလို့ရှိရင်လည်းမမအဝတ်ချော်မိဖို့တိုက်တာလို့အဲ့လိုမျိုးခေါ်တဲ့အလုပ်တွေလိုက်ရှာပြီးတော့လုပ်နေရတယ်။ဟိုဈေးရင်းနိုင်တဲ့လူကြတော့ဈေးဆိုင်လေးထွက်တယ်ပေါ့နော်။မလဝကုန်းဆိုင်ုံကစက်မှုဝန်ထမ်းကိုကျော်ကျော်ဟာမြစ်ထားဝန်ထမ်းလိုင်းငန်းမှာမွေးပြီးသူ့အသက်40အထိနေထိုင်လာခဲ့သူပါစီရီယာမှာပါဝင်ပြီးကြတဲ့ကဖယ်ပေးရတော့မယ်ဆိုတာသိလို့ကြိုတင်ပြင်ဆင်ပြီးပစ္စည်းတွေရွှေ့ထားပေမဲ့တကယ်ဖယ်ပေးရတဲ့အခါစိတ်မကောင်းရတဲ့အကြောင်းသူကအခုလိုပြောပါတယ်ကျွန်တော်ဆိုရင်အသက်40ဆိုဒီအဲ40အတန်းပေါ့ကျွန်တော်ဖယ်တရားလည်းမြစ်ထားဝန်ထမ်းကိုပြင်ဆင်စားတယ်ကျွန်တော်ဖယ်ရတော့ဒီကာလမှာပဲဆုံးသွားတာမဖယ်ရမှာကိုယ်ကဘာတော့ဒီကျွန်တော်တို့ဟိုမိဘတက်တန်းတစ်ယောက်ကျွန်တော်တို့တက်တန်းတစ်ယောက်နေခဲ့တဲ့ရက်ကွက်နဲ့အိမ်ရောင်ပေါ့ဘယ်လိုမျိုးဖယ်ပြီးလဲရတယ်ဆိုတော့ဒါကဟိုဝန်ထမ်းနိုင်ပြင်မှာပါပဲကိုဟိုစိတ်ထဲမှာတော့ဘာမှစိတ်မကောင်းတော့ပြင်မှာပါမလွာကုန်းမြစ်ထားလိုင်းငန်းအပြင်ရန်ကုန်ကအခြားမြို့နယ်တွေကမြစ်ထားလိုင်းငန်းတွေမှာလဲစီရီယံတွေကိုလိုင်းငန်းကဖယ်ပေးဖို့စာလိုက်ကတ်တာတွေရှိနေပြီလို့သူကဆက်ပြောပါတယ်ဒါအပြင်လက်ရှိမှာစီရီယံပြုတ်လုထားတဲ့ဝန်ထမ်းတွေဟာအသက်အရွယ်အရာရောစီရီယံပြုတ်လုထားတဲ့အတွက်ကြောင့်မှာအလုပ်ရှင်တွေကမခန့်ကြတာကြောင့်လောက်ရှာရအခက်ခဲဖြစ်နေတယ်လို့ကိုကျော်ကျော်ကပြောပါတယ်ကျွန်တော်တို့ဘက်ကတော့ဟိုတောက်ဝရပိုင်းကြကြီးလာတဲ့ခါကျတော့အလုပ်တွေကလည်းတုံတုံရှားတယ်တုံတုံတိတ်မခန့်ကြကြတော့ပြီးတော့စီဒီအန်ဝန်ထမ်းဆိုရင်အလုပ်ကမှုကတော်တော်လေးကိုစဉ်းစားကြအခုလိုဝန်ထမ်းလိုင်းငန်းတွေကနေဖယ်ပေးလိုက်ရပြီမလဲအာနာဖီဆိုင်ရင်လှူရှာမှုစီဒီအန်မှာဆက်လက်ပါဝင်သွားမယ်လို့စီဒီအန်မိရထားဝန်ထမ်းတွေကပြောပါတယ်မြို့သားညီညီရေးအစိုးရ NUG အနေနဲ့စီဒီအန်မလုပ်တဲ့ဌာနဆိုင်ရာအရာရှိတွေကိုအမည်ပြစီရင်သွင်းလာတွေလုပ်နေတယ်လို့အခြားတစ်ဖက်မှာလည်းစီဒီအန်ဝန်ထမ်းတွေကိုထောက်ပံ့ဂုဏ်ပြုမှုတွေလုပ်စေခြင်းလဲလို့စီဒီအန်ဝန်ထမ်းတွေကပြောပါတယ်ခင်ဗျာ